အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ノーဘယ်ဝါပြဒီဗီဒီယိုမှာတော့ကျွန်တော်တကယ်ချင်းတော့ကိုပပ်ဂျီမိုဘိုင်ဘက်ကနေမချသေးခင်အချိန်အားမှာစီဇန်19အတပီမစ်ရှင်ဝိတ်5ထွက်ရှိထားတာရှိပါတယ်ဗျာဒီမှာကျွန်တော်မစ်ရှင်လေးတွေကိုလွယ်တကူဘယ်လိုဖြည့်ရမလဲဒါလေးနဲ့ပတ်သက်ပြီးကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်
Okay, that's a job. Prama uzon gajano ni ne RPD win be ba ra pi jo mission ne win me so yin ma cho week 5 mission thwa shi thar a shi ba de bya. Prama ta khu mission go chi me so yin no kill 3 enemy with 60 seconds of landing in classic mode. Thar a classic mode ma ta ngai jano lin bwa ni sin sin mi jin second 60 ta minute atwin ma yan du 3 yak ko tat ya ma be phet ba de bya. Naw ta khu mission go chi me so yin no ta ngai jano ni ne di 3 khu ri ya chai de ta khu mission phie lo ya ba de bya. Prama ta khu go chi me so yin finish in the top 10 in livic 10 time in classic mode. Thar a classic mode livic mi bwa ma a sin 10 atwin win yaw ni ma cho 10 ga so ya ma phet ba. Now to quarter finish in the top 20 in Sanok 5 planning classic mode. Now classic mode Sanok me bo ma di ma cho asin 20 atwin win yaung nga ga soe ya ma phit par de. Now to quarter finish in the top 20 in Myanmar 5 timing classic mode. Now classic mode Myanmar Kandaya me bo ma asin 20 atwin win yaung di ma cho nga ga soe ya ma be phit par de bya. 3 khu lo mission phie si ya ma lo ba u. 3 khu ri ya chai de ta khu mission phie lo ya ba de bya. Okay da so cho now to khu ko si me so yin no. Di 2 khu ri ya chai de ta khu mission phie lo ya ba de. Prathama ta khu ga ro kill 20 enemies with AKM in classic mode. Now classic mode ma yan du ayaung 20 o AKM ne tai ya ma phit par de. Now တစ်ခုကတော့ eliminate 200 enemy with AKM in arena ဒါတော့ arena မှာရန်သူအယောက်900ကိုဒီမှာကျွန်တော် AKM နဲ့တိုက်ရမှာပဲဖြစ်ပါတယ်ဗျာငွေချင်းတော့အနေနဲ့ဒီနှစ်ခုတွေအားခြေတဲ့တစ်ခု mission ဖြေလို့ရပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ pick up 4 scope in 10 matches in classic mode ဒါတော့ classic mode မှာဒီရဲ့ laser scope ကိုဆယ်ဘွဲကောက်ရမှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ revive teammate 36 time in classic mode ဒါတော့ကျွန်တော် classic mode မှာကိုယ့်အဖွဲ့ငွေချင်းကိုဒီမှာကျွန်တော် 36 က revive flow ရမှာဖြစ်ပါတယ်စိတ်ကူပေးရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ဒီ3ခုတွေအားခြေတဲ့တစ်ခု mission ဖြေလို့ရပါတယ်ဗျာအမှတ်တခုကိုကြည့်မယ်ဆိုရင်တော့ land on any rooftop in Portuguese Erangel 3 time in classic mode ဒါတော့ classic mode Erangel မြေပေါ်မှာ Portuguese ဆိုတဲ့နေရာရှိပါတယ်အဲ့နေရာကျွန်တော်အမိုးပေါ်မှာ3ကဆင်းပေးပါနောက်တစ်ခုကတော့ land on any rooftop in Los Llanos Mirror မှာ3 time in classic mode ဒါတော့ classic mode Mirror မှာ Canaria မြေပေါ်မှာဒီကကျွန်တော် Los Llanos ဆိုတဲ့နေရာရှိပါတယ်အဲ့နေရာကျွန်တော်အမိုးပေါ်မှာ3ကဆင်းပေးပါနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ land on any rooftop in Quarry Sanok 3 time in classic mode ဒါတော့ classic mode Sanok မြေပေါ်မှာ Quarry ဆိုတဲ့နေရာရှိပါတယ်အဲ့နေရာကျွန်တော်အမိုးပေါ်မှာ3ကဆင်းပေးပါဗျတကယ်ကျွန်တော်အနေနဲ့ဒီ3ခုတွေအားခြေတဲ့တစ်ခု mission ဖြေလို့ရပါတယ်ဗျโอเคဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်ဟိုအနေနဲ့ဒီနှစ်ခုတွေရာကြိုက်တဲ့တစ်ခု mission ဖြေလို့ရပါတယ်ဗျာပထမတစ်ခုကိုကြည့်မယ်ဆိုရင်တော့ kill 15 enemy with UMP 45 in classic mode ဒါတော့ classic mode မှာ UMP 45နဲ့ရန်သူ15ယောက်ကိုတိုက်ရမှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ eliminate 180 enemy with UMP 45 in arena ဒါတော့ arena မှာ UMP 45နဲ့ရန်သူ180ကိုတိုက်ရမှာပဲဖြစ်ပါတယ်ဗျာနှစ်ခုတွေရာကြိုက်တဲ့တစ်ခု mission ဖြေလို့ရပါတယ်ဗျာโอเคဒါဆိုကျွန်တော်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ pick up extended quick draw map in 20 matches in classic mode ဒါတော့ classic mode မှာတကယ်ကျွန်တော်ဟိုအနေနဲ့ကြည်လေးစေဖြေတဲ့ကတ်ကိုဒီမှာကျပွဲ20កောက်ရမှာပဲဖြစ်ပါတယ်ဗျ Okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့ Season 19 RP Mission Week 5မှာ Mission တွေကိုဘယ်လိုဖြေရမလဲဒါလေးနဲ့ပတ်သက်ပြီးတော်တော်လေးကိုနားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျနောက်တစ်ခုကတကယ်ချင်းတော့အနေနဲ့ Daily Mission တွေဘာတွေစောင့်မယ်ဆိုရင် Mission နဲ့ဝင်ပါသူဒီမှာကျအများနဲ့ Daily Mission တွေဖော်ပြပေးမှာဖြစ်ပါတယ်တကယ်ချင်းတော့အနေနဲ့ဒီကနေအများနဲ့ Daily Mission စောလို့ရတာပဲဖြစ်ပါတယ်ဗျ Okay ဒါဆိုကျွန်တော်ဒီ Video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ Video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျအခုလို Video ကိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျ